မွန်ပြည်နယ်မှာတော့ဖေဖော်ဝါရီ18ရက်နေ့ကနေ19ရက်နေ့အထိ၂ရက်သတိုင်မိုးရွာသွန်းတာကြောင့်စားကွင်းဖြတ်မိုးနဲ့ကြုံခဲ့ရတာဖြစ်ပါတယ်။အချိန်ကာမဟုတ်မိုးရွာသွန်းတာကြောင့်နေလန်းစားကွင်းအလုံးနီးပါးထိခိုက်ပျက်စီးခဲ့တယ်လို့စားပိတ်တာချင်းတောင်းတဲ့ချီဆုံးရှုံးခဲ့ရတယ်လို့စားတောင်သူတွေကပြောပါတယ်။ဒါကြောင့်စားပြန်ထွက်ဖို့ဆိုရင်အနည်းဆုံးအချိန်တစ်လလောက်ပြန်ဆောင်ရအောင်မှာဖြစ်လို့အခုရာသီမှာစားထွက်နောက်ကျဖို့ရှိနေတယ်လို့ဆိုပါတယ်။မိုးရွာတော့စားပြက်တာပေါ့ဟိုကျွန်တော်တို့တပြန်ကျုံရင်စား6000လောက်ထုံချုံတာပေါ့ဗျာစားပြန်လှိုင်းမရဘူးอ่ะအခုလေးပဲရွာပြန်ပြီဆိုတော့ကျွန်တော်တို့อ่ะတစ်ပတ်ကျော်ကျော်နှစ်ပတ်လောက်တော့အချိန်မိုးရာတုတုပေါ်မှာမူတည်တယ်ပေါ့ဗျာရွာပြီးတော့နေပြန်ပူလို့ရှိရင်တော့ဇလတော့တော့ကြာသွားမှာပေါ့နောက်ကြာသွားမှာပေါ့အဲ့လိုမျိုးတွေအခက်အခဲတွေရှိသွားတာပေါ့ကျွန်တော်တို့စားတောင်သူတွေနဲ့စားခွင့်တွေထိခိုက်ပျက်စီးခဲ့တဲ့အတွက်ကြောင့်စားလုတ်ကွက်အပေါ်မူတည်ပြီးကြက်သိန်းရာနဲ့ချီပြီးအရှုံးပေါ်ခဲ့တယ်လို့စားတောင်သူတွေကပြောပါရယ်။တစ်ဖက်မှာတော့စားတောင်သူတွေဟာစစ်တပ်အာဏာသိမ်းပြီးနောက်73စီစီမြင့်တက်လာတာအထွေထွေကုန်ကြစရိတ်ကြီးမြင့်မှုကိုအကြီးအကျယ်ရင်ဆိုင်နေရတဲ့အချိန်မှာပဲစားခွင့်အဖြတ်မိုးနဲ့ကြုံတွေ့ခဲ့ရတာဖြစ်ပါရယ်။အခုလိုစားထွက်ရာသီမှာစားခွင့်အဖြတ်မိုးနဲ့ကြုံခဲ့ရတာကြောင့်စားစီနှုန်းထက်မှန်မြင့်တက်လာဖို့ရှိနေတယ်လို့စားတောင်သူတို့ကပြောပါရယ်။ကျွန်တော်တို့ကတော့လှမ်းတာကုံသွားတာပေါ့ဆားကလည်းကုံသွားတယ်အောက်ကရေအစင်းစင်းလှမ်းတာလည်းကုံသွားတယ်မိုးကတော့မြားတယ်ဗျာဆိုတော့ဒဇင်လုံးပြတ်သွားတဲ့သဘောပေါ့ဆားပြန်ထွက်ဖို့အသေးတမ်းပဲလေအဲ့ဒါတော်တော်ယုံကြည်တော့ဒီချိန်ကဆားထွက်မဲ့ရာသီလေဟို February မှဆိုတာတော့ဒါဆားထွက်ရမဲ့ရာသီဒီရာသီမှာမှအဲ့လိုအကြီးအကျယ်ကြီးဖြစ်ချင်ဆိုတော့ဒီနှစ်ကတော့စိုးဝါနေစာအကြောင်းရှိတယ်သူကအထက်လျောက်တော့တက်မှာပဲလက်ရှိမှာတော့စားကျန်းစင်းတို့ဟာတပိတ်သားကိုကြက်120နဲ့140ကြားမှာပေါက်စည်းရှိနေတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့နေလန်းစားကိုပေါင်တန်ဖြူစည်းရဲနဲ့ရေးမြို့နယ်တို့မှာအဓိကထုတ်လုပ်နေတာဖြစ်ပြီးတော့နှစ်စဉ်စားတန်ချိန်4000ကျော်ထွက်ရှိနေတာပါ။ထွက်ရှိလာတဲ့စားတွေကိုတော့မန္တလေးရန်ကုန်အပါအဝင်တိုင်းနယ်ပြည်နယ်အသီးသီးကိုတင်ပို့ရောင်းချနေတာဖြစ်ပါတယ်။ကျမကတော့ခိုင်ပန်းလူပါ။